ပြည်သူ့နဲ့ပြည်နယ်ကိုခွဲမမြင်ပဲတွဲမြင်ကြဖို့အရေးကြီးတယ်လို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကရန်ကုန်မြို့ကရားဒေဂွင်းမှာဆန်နဝိုင်လ15ရက်နေ့ကကျင်းပတဲ့66ကြိမ်မြောက်ကရားပြည်နယ်နဲ့မဟုတ်ဖွင့်ပွဲနဲ့လူလူခန်းနာကိုတက်ရောက်မိန့်ခွန်းပြောကြားဆင်မှာတိုက်တွန်းပြောကြားခဲ့ပါတယ်။ဒီကြမ်းလို့ပြည်သူ့နဲ့ပြည်နယ်ဆိုတာခွဲခြားပြီးတော့
ကျွန်တော်တို့တွေ့ပြီးတော့မြင်မို့ဟာအရေးကြီးပါတယ်ကျွန်တော်တို့နိုင်ငံလွတ်လပ်ရေးရတာပြီးကြရပြည်တော်စုအနေနဲ့ထူထောင်ခဲ့တာဖြစ်ပါတယ်ပြည်တော်စုရဲ့စိတ်ဓာတ်တွေပြည်တော်စုရဲ့သဘောထားတွေပြည်တော်စုရဲ့တံပိုးထားတွေကိုကြရပြည်နယ်လို့ညီအစ်မဆိုလို့ရှိရင်ကျွန်တော်တို့အများကြီးမြင်တွေ့နိုင်ပါတယ်ကြရပြည်နယ်မှာဆိုရင်လူမျိုးစုပေါင်းစုံရှိတယ်တိုင်းသားပေါင်းစုံဟာ เนี่ยป้องมาซะโบบ้าบีบีโฮสินเสร็จเคลียร์อตุณีแก่ได้มีแล้วဖြစ်ပါတယ်နောက်အခုကြရပြည်နယ်ရဲ့တင်ကြတာဆိုရင်ကိန်းကြီးနဲ့ကိန်းကြီးအမဇနီးမောင်နှံဖြစ်ပါတယ်ပြီးတော့ကျမတို့အဲ့ဒါဘာကိုကိုစားပြုလဲဆိုတော့သစ္စာတရားကိုကိုစားပြုတာပါကိန်းကြီးကိန်းကြီးအများဟာတယောက်မရှင်တိုင်းနောက်တယောက်မရှင်တိုင်းနိုင်ဘူးလို့ပြောကြပါတယ်ဒီတိုင်းပဲပြည်တော်စုရှင်တန်မှုဆိုလို့ရှိရင်ပြည်နယ်တွေလိုတယ်ပြ
set me to Amazon, Jamaro Lojin, Nangani or two down my chipper. Nangan did that, Kaimye be agent, Daya Dutapo so ye. Diana Mia changing Ninumu alone ye gibi. Adi to a tandu Nimiamu, Lure Lure, Nanganoi timing a bogo, down San Suji up your worry. Pinago Dota Sejamaga, Soya Chigobe, Amaku Yane, Kurai Loja Yan, Twelin, Nanganoi timing a bogo, down San Suji got tied on your jagabari. Tomorrow, Babylon Federal, the Lodging, Estra, Legimaro, Sinsazia, Pipper. Tomorrow, Nangaha, Diana Bounce on it, Questita and Nangan Cupillo. D Nangaha, Didan Kaimevo, Ajam, Mutayavo, Totebo Solution, Diana Mia, Chinjema, Ninumu Imbrama, Yejiba. Ninumusra, say that here, Ninja Eluve, say that, say here, Nisari, Gesaba. Ninumushibo Solution, Dandu Nimia Mushiami. Mesue no Usra, Mesue Lokonai Modre. Napasaloma, Ninja Shiam. The peck at the Amyai Queen Yan, Lucian. Nay, no Uha, Ninja, Mesu, Mipinamau. They are Jamaroye, Nangaha, the Gabe, Dying Lamia, Chinima, Ninu Port, B level solution, Dandu Nimahu, Yalu, Bolore, Dandu Nimahu, Yadin the Luyani, Sure, Yungi Jacale, Kaimala Bulubari. The number Jamaro of Federal Seneco, Udira, Pippa. ၆၀ချိန်မြောက်ကြာပြင်းနေမဟုတ်ဖွင့်ဝင်နေနိုင်ငံတော်သမ္မတရိပ်သဝင်လောအားပြင်းနေဝင်ကြီးကျုံးမှာဖတ်ကြားခြင်းမငြိမ်းချမ်းလို့မဖြစ်ဘူးတရှင်အားတိဆိုတင်ဆက်ခြင်းတပါပရိဖွဲ့ဝင်များထောက်ခွာခြင်းမှတ်တမ်းတင်တပ်ပုံများရိုက်ကူးခြင်းနဲ့ကြရားရိုးရာအကနဲ့အခမ်းအနားအားပိတ်သိမ်းတာတွေပြုလုပ်ခဲ့ပြီးနိုင်ငံတော်တိုင်ပင်ခံနဲ့တူဧည့်သည်တော်များပါပါဝင်ကပြခဲ့ကြတယ်လို့သိ